5207 microbial technology ပါတ ያ ပဲဖြစ်ပါတယ် chapter 2 ဖြစ်တယ် microbial biotechnology ရဲ့ scope တွေ techniques နဲ့ example တွေ ပါဝင်တဲ့ chapter ဖြစ်ပါတယ် ပထမဆုံးအနေနဲ့ တချက် ပြောပြခြင်းနဲ့ အကြောင်းအရာကတော့ microbial biotechnology ဆိုတာဘာလဲ microbial biotechnology တမမဟုတ်ရင် industrial microbiology ပါတ ያ ဈေးကွက်ဝင် တန်ဖိုးရှိတဲ့ ထုတ်ပုံအမြောက်များရရှိစေဖို့ နုစည်းဝါးသက်ရှိတွေကို အသုံးချခြင်းများ ပါဝင်မှာဖြစ်ပါတယ် စမှုထုတ်ပုံများလုပ်ဆောင်တဲ့နေရာမှာ အသုံးပြုတဲ့ နုစည်းဝါးသက်ရှိတွေဟာ သဘာဝအတိုင်းကရရှိတာမျိုးရှိသလို တခွဲခန်းထဲမှာ တီထွင်ဖန်တီးထားတဲ့ ဗီဇာထုတ်နုစည်းဝါးသက်ရှိများနဲ့ ဂျီဗီဇာကိုပြုပြင်ပြောင်းလဲထားတဲ့ နုစည်းဝါးသက်ရှိများလည်းဖြစ်နိုင်ပါတယ် microbial biotechnology နဲ့ပတ်သက်တဲ့လုံဆောင်ချက်တွေထဲမှာ များစွာသောသိပ္ပံဆိုင်ရာလုံဆောင်ချက်များဖြစ်တဲ့ ဂျီဗီဇာပြန်လဲပေါက်ဆက်ဖန်တီးထားတဲ့ဟော်မုန်းများကနေစပြီးတော့အနုစည်းဝါးသက်ရှိသုံးအင်းဆက်သက်ဆင်းများတတုသက်ဆင်းခြင်းကနေစပြီးတော့ဆွန့်ပစ္စည်းပြန်လဲသက်ဆင်းခြင်းတို့သောကိစ္စရပ်များလည်းပါဝင်မှာဖြစ်ပါတယ် အဲ့တော့နောက်တစ်ချက်ကတော့ microbial biotechnology ကိုသုံးပြီးတော့လူသားမျိုးနွယ်စုတွေအတွက်အသုံးဝင်တဲ့ human therapeutic ကုသရေးဆေးဝါးများအကြောင်းပြောချင်တာဖြစ်ပါတယ် နံပါတ် 1 အနေနဲ့တော့ heterologous protein များထုတ်လုပ်ခြင်း နံပါတ် 2 ဂျင်းမီစာပြောင်းလဲထားတဲ့ယောဂါကာကွယ်ဆေးများထုတ်လုပ်ခြင်း 3 သက်ရှိများရဲ့ metabolism ကထွက်တဲ့ secondary metabolites တွေကိုဆေးဝါးဖြင့်အသုံးပြုခြင်း နံပါတ် 4 bacteria ကထုတ်ထားတဲ့ ဦးနဲ့ကပားတွေကိုဦးအတွင်းမှာရှိတဲ့ကပားတွေကိုတတ်တဲ့ဆေးဝါးများ နံပါတ် 5 ဖန်ငယ်ကထုတ်ပေးတဲ့ဇာခိုးစစ်အဆစ်ကဲ့သို့သောဆေးဝါးများ နံပါတ် 6 တချို့သောကင်ဆာကိုကာကွယ်ပေးနိုင်တဲ့တောက်ဇောကဲ့သို့သောခီမိုသရပီ drug များရဲ့လို့ဆီယာမားက 6 မျိုးခွဲခြားပြောပြပါမယ် နံပါတ် 1 ကတော့ human therapeutic တွေက နံပါတ် 1 ဖြစ်တဲ့ proteins or heterologous protein ပဲဖြစ်ပါတယ် ဂျီဗီဇာပြောင်းလဲထုတ်လုပ်ခြင်းရဲ့အထင်ရှားဆုံးအခိုင်အမာဆုံးသောအကျိုးတရားမှုတစ်ခုကတော့လူသားတွေရဲ့ဂျီဗီဇာကနေပါဝင်ဖွဲ့စည်းထားတဲ့ proteins တွေကိုဘက်တီးရီးယားတွေရဲ့ကိုအသုံးပြုပြီးတော့မှအမြောက်များထုတ်လုပ်ခြင်းဖြစ်ပါတယ် ပထမဦးဆုံးဂျီဗီဇာပြောင်း ဆေးဝါးကုထုံးတစ်ခုကတော့ 1992ခုနှစ်မှာထွက်ပေါ်ခဲ့တဲ့ insulins ပဲဖြစ်ပါတယ် human insulin genes ထဲမှာသွင်းထားတဲ့ plasmid တွေကို ဘက်တီးရီးယား ကိုယ်လိုင်းထဲကိုထည့်သွင်းပြီးတော့မှ insulin အမြောက်များထုတ်လုပ်နိုင်ခဲ့ခြင်းပဲဖြစ်ပါတယ် အဲဒါကိုလူသားမျိုးနွယ်စုတွေအတွက်အသုံးပြုနိုင်ခဲ့ပြီးဖြစ်ပါတယ် အဲ့ဒီဆေးဝါးကိုစီးရောရောကကုထုံးတွေမှာကြည်ကြဲပြန့်ပြန့်အသုံးပြုခဲ့ကြပြီးတော့ ဘာဝကရရှိတဲ့ insulin နဲ့ခြားနားမှုမရှိတာကိုလည်းတွေ့ရပါတယ် နောက်တစ်မျိုးကတော့ hormone လူသားတွေရဲ့ကြီးထွားမှုမှာကြိုးပမ်းမှုရှိတဲ့ hormone ဖြစ်တဲ့ HGH hormone ဖြစ်ပါတယ် သူကဆိုရင် pituitary gland ကနေထုတ်လုပ်ပေးတဲ့ protein အမျိုးအစားဖြစ်ပြီးတော့ သူဟာ စံသက်တွေ့ရှိချက်တွေကဒုတိယမြောက်တွေ့ရှိချက်တစ်ခုလည်းဖြစ်ပါတယ်အဲ့ဒီ HGH hormone ဟောလုံလောက်စွာမထုတ်လုပ်နိုင်တဲ့ကလေးတွေမှာဆိုရင်အရွယ်အစားအလွန်သေးငယ်စွာဖြင့်ဖွံ့ဖြိုးမှုမရှိတော့ဘဲလူစင်မမိခြင်းတွေကိုဖြစ်ပေါ်နိုင်မှာဖြစ်ပါတယ် DNA မပေါ်ခင်တော့ HGH ကိုချို့တဲ့ခြင်းပြဿနာကိုသေဆုံးမိသားလူငယ်ရှိကထည့်ယူထားတဲ့ human pituitary ကိုအသုံးပြုပြီးတော့ကုသခဲ့ကြတာဖြစ်ပါတယ်အဲ့လုံဆောင်ချက်အားဆိုရင်ကသက်တားမြစ်ချက်တွေများပြားတဲ့အပြင်ကုန်ကျစရိတ်ကလည်းအလွန်ကိုများပြားပါတယ်တချို့တော့ဝေဒနာရှင်တွေဟော pituitary hormone ကထုတ်တဲ့HGH hormone ထိုးသွင်းကုသခဲ့တဲ့အခါမှာရောဂါကိုဗိုင်းရပ်စ်ဝင်ရောက်မှုကြောင့် Jacob Kruffert syndrome လို့ခေါ်တဲ့ syndrome ကိုဖြစ်ပေါ်စေပါတယ်အဲ့ဒီဟာဆိုရင်ရွေးသွေးခြင်းနဲ့သေဆုံးခြင်းအထိဖြစ်ပေါ်စေနိုင်တာကိုတွေ့ရပါတယ်ဂျီဗီဇာနည်းနဲ့ပြုပြင်ထားတဲ့ E. coli ကထုတ်တဲ့ HGH hormone ကတော့အမြောက်များလဲထုတ်လုပ်နိုင်ပြီးတော့ကုန်ကျစရိတ်ကလည်းတက်တာတဲ့အပြင်ရောဂါပိုးဝင်ရမှုကိုလည်းအလွန်နှေးပါးစေတာကိုတွေ့ရပါတယ်ဒီချက်ဒီမှာပြထားတာကတော့အဲ့ဒီ hormone ချွတ်တဲ့မှုကြောင့်ဖြစ်ပေါ်လာတဲ့ကလေးငယ်လေးပဲဖြစ်ပါတယ်
Now, the cougar or human tissue plus monogen antibodies, they web chipare, similar TPA, Lotibare, to us in proteolytic enzyme, you sap your bureau. They can see the fibrin close state where few quemulos of genetic bare. Fibrin close state, a minute more, TPA enzymes here. Plus monogen, they must share a single peptide bone AP, pure quebe mapipare, in order to when I name serines, protease enzymes, they would select a little bit of plasmid stable. ဖြောက်ဖွဲ့စည်းမှာဖြစ်ပြီးတော့၎င်းတို့ကမှာကလော့တွေကိုထပ်မံဖြောက်ဖွဲ့ပေးမှာဖြစ်ပါတယ်ဒီပြေးဟာတွေ့ခဲ့တွေကိုဖြောက်ဖွဲ့နိုင်ခြင်းစွမ်းအင်အားဖြင့်နှလုံးကြက်သားနဲ့ဆိုင်တဲ့ရောဂါဖြစ်နေတဲ့လူငယ်တွေအတွက်သက်ကဲကူတာမှုပေးနိုင်မှာဖြစ်ပါတယ် Next one is DNA vaccinations. DNA vaccinations are yoga DNA sequence ထည့်သွင်းထားတဲ့ပလတ်စမစ်တွေကိုထိုးသွင်းခြင်းအပြင်ယောဂါကိုကာကွယ်စေနိုင်တဲ့နည်းလမ်းဖြစ်ပါတယ်။ကာကွယ်ရန်ထိုးသွင်းတဲ့ဂျင်းမီစာတွေပြောင်းလဲပြုပြင်ထည့်သွင်းထားတဲ့ပလတ်စမစ်တွေထဲမှာယောဂါရန်စက်ငင်တွန်းလှန်နိုင်တဲ့ဂျင်းမီစာများကိုဖန်တီထားတာဖြစ်ပါတယ်။အဲ့ဒီလိုမျိုးထားခြင်းဟာယောဂါဘီစနစ်ရဲ့တုံ့ပြန်မှုတွေကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်မလို့ဒီဆဲတွေဟ
င်းတော့ what is the meanings of secondary metabolites secondary metabolites တွေအကြောင်းပဲဖြစ်ပါတယ် secondary metabolites ဆိုတာဘာပါလဲ secondary metabolites ဆိုတာသက်ရှိတွေရဲ့ metabolism ကနေထုတ်လိုက်တဲ့သေးငယ်တဲ့ organic molecule တွေဖြစ်ပြီးတော့အဲ့ဒီ organic molecule တွေဟာထုတ်လိုက်တဲ့သက်ရှိရဲ့ကြီးထွားမှုနဲ့မျိုးပွားမှုကဲ့သို့သောဖြစ်စဉ်တွေအတွက်တော့မရှိမဖြစ်လိုအပ်နေတာမျိုးမဟုတ်ပါဘူးဆရာမကဒီမှာ secondary metabolite နဲ့ပတ်သက်တဲ့ example လေးတွေပေးထားမှာဖြစ်ပါတယ် alkaloid တို့ glucosinolates တို့ဖြစ်ပါတယ်နောက်တစ်ခုကတော့ secondary metabolite ဆေးဟာဆေးဝါးကုသကုသရေးမှာအရေးပါတယ်ဆိုတဲ့အကြောင်းလေးကိုလည်းရှင်းပြကြပါမယ်။နုစီဝသက်ရှိတွေကနေပြီးတော့ small molecular weight ရှိတဲ့ compounds အမြောက်များကိုထုတ်လုပ်ပေးနိုင်ပါတယ်။အဲ့ဒီ compounds တွေဟာ secondary metabolite တွေလို့ဖော်ပြခဲ့ကြပြီးဖြစ်ပါတယ်။အခြေခံနည်းလမ်းတစ်ခုကတော့ယောဂကောက်ကွယ်မှုလုပ်ငန်းစဉ်တွေမှာအသုံးချတဲ့အတွက်ကြောင့်မလို့ bioactive molecule အသစ်တွေကိုဖော်ထုတ်ဖို့ပဲဖြစ်ပါတယ်။ယောဂကောက်ကွယ်မှုလုံဆောင်ချက်တွေဆိုတာကတော့များစွာသော compound တွေကိုသူတို့နဲ့သက်ဆိုင်ရာတည်သက် activities တွေကိုစမ်းသပ်ဖော်ထုတ်ကြဖို့လုံဆောင်ချက်ပဲဖြစ်ပါတယ်။ထပ်မောင်းများစွာသော secondary metabolites တွေနဲ့အခြားသော compounds တွေကိုသက်ရှိအမျိုးမျိုးရဲ့ biological activity တွေအတွက်စမ်းသပ်ဖော်ထုတ်ခဲ့ကြပါတယ်။အဲ့ဒီဗောဓုတ်ချက်တွေဟာအန်တီဘက်တီးရီးယားနဲ့အန်တီဖန်ဂယ်အေဂျင့်တွေဖြစ်၎င်းအန်တီကင်ဆာဒရက်တွေနဲ့အီမျူနိုဆူပါအက်ဆန့်စ်ဖြစ်များဖြစ်၎င်းဟာဘီဆိုက်များဖြစ်၎င်းသစ္စာလုံးဆောင်ချက်တွေအတွက်ကိရိယာဖျားဖြစ်၎င်းတန်မှုမဖြစ်နိုင်တဲ့အရာများဖြစ်သက်တည်ပြခဲ့ကြပြီလည်းဖြစ်ပါတယ်ဒါအပြင် secondary metabolites တွေအမြောင်များထုတ်လုပ်နိုင်ဖို့ microorganisms တွေကိုဂျင်းဗီဇာအပြင်ပြုပြင်ဖန်တီးလုံဆောင်လာခဲ့ကြပါတယ်။အဲ့ဒီ secondary metabolites တွေထဲမှာမှ antibiotics တွေဟာဆိုရင်လူသားတွေရဲ့ဆေးဝါးကုသရေးမှာအရေးပါဆုံးလိုတောင်ဖြစ်နေတာဖြစ်ပါတယ်။ bacteria, fungi, protozoa တို့ပေါ်မှာသာသီးသန့်အကျိုးသက်ရောက်မှုရှိနိုင်တဲ့ compound တွေကိုရှာဖွေဖော်ထုတ်တဲ့နေရာမှာလည်းကြည်ကြည်ပြန့်ပြန့်အသုံးပြုခဲ့ကြတာဖြစ်ပါတယ်။ခမန်းတဆာချက်များအရာတဘာဝမိုက်ခရိုဘီယယ်အန်တီဘိုတစ်တွေဟာအန်တီမိုက်ခရိုဘီယယ်ဇေကွက်ရဲ့85ရာခိုင်နှုန်းလောက်ထိပါဝင်နေတာကိုဆရာမတို့တွေ့ရှိရတာဖြစ်ပါတယ်။ဒါကတော့ဒီမိုက်ခရိုအော်ဂနစင်ဇေကနေထွက်တဲ့ secondary metabolites အမျိုးအစားအမျိုးမျိုးကိုပြသထားတာဖြစ်ပါတယ်။နောက်တစ်ခုပြောချင်တာကတော့ advermitting stage အကြောင်းပဲဖြစ်ပါတယ်။ advermitting ဆိုတာပတိယကထည့်ယူထားတဲ့ကပ်ပါကောင်တန်ကောင်နဲ့တုတ်ကောင်တွေကိုပျက်စီးစေနိုင်တဲ့ကွန်ပေါင်းအုပ်စုပဲဖြစ်ပါတယ်။ Advermitting ဆိုတာဓာတ်ရုပ်ဖွဲ့စည်းပုံအရ disaccharide ring တွေပါဝင်တဲ့ macrocyclic glycan မျိုးစားဖြစ်ပါတယ်။ Adenomycete ပတိယနဲ့ညောင်တော်သော fungi တွေဟာ secondary metabolites တွေကိုထုတ်လုပ်ပေးနိုင်စွမ်းရှိပါတယ်။အဲဒီ secondary metabolites တွေများစွာပါဝင်တဲ့ fermentation block တွေကိုရွေးချယ်ပေါ်ထုတ်နိုင်ခြင်းကလည်းဆေးဝါးကုသရေးဘက်မှအကျိုးရှိအဖို့တန်တဲ့အကြောင်းအရာတစ်ချက်ဖြစ်ပါတယ်။ Swine microorganisms Swine microorganisms တွေမှာတွေ့ရှိရတဲ့ပေါင်းမင်များအစ်ဆက်နဲ့ကပ်ပါးပိုးများကိုတတ်နိုင်တဲ့ newly characterized compound တွေအားဆိုရင်နေ့စဉ်ရာပေါင်းများစွာရှာဖွေဖော်ထုတ်ရရှိနေတာဖြစ်ပါတယ်။
နောက်တစ်ခုကတော့စိုက်ပျိုးရေးကဏ္ဍတွေမှာအင်းဆက်နဲ့ကပ်ပိုးတွေကိုစီမံထုတ်ချုပ်ဖို့အတွက်အက်ဗာမက်တင်ဆိုသုံးပြုခြင်းအားဆိုရင်အက်ဗာမက်တင်ရက်စစ်စတန့်ဖြစ်သွားစေတဲ့ပြဿနာရှိပါတယ်အဲ့လိုမျိုးဖြစ်သွားခြင်းအားဖြင့် worm နဲ့အင်းဆက်တွေကိုအက်ဗာမက်တင်ဆေးရင်ပါနေခြင်းဟာကမ္ဘာလူသားမျိုးနွယ်စုတွေရဲ့ကျန်းမာရေးနဲ့စိုက်ပျိုးရေးကိစ္စရပ်တွေအတွက် အလုံးကိုကြီးမားတဲ့ချိန်ချောက်စိန်ခေါ်မှုတွေဖြစ်နေပါတယ်ဒါကြောင့်မလို့အက်ဗာမက်ဇင်ကိုရှော့ချသုံးဆွဲခြင်းကသာလျှင်ခေမီကယ်ပေါ်မောင်းများရက်စစ်စတန့်ဖြစ်ခြင်းကနေပြီးတော့ကာကွယ်နိုင်တဲ့တစ်ခုသေးသောဖြေရှင်းချက်ဖြစ်ရဖြစ်တာကိုတွေ့ရပါတယ်ဆီယမ်မာကဒီနေ့သင်ပြသွားတဲ့ခေါင်းစဉ်တွေနဲ့ကမှဆီယမ်မာလူသားတွေအတွက်အကျိုးရှိတဲ့ ဒီမိုက်ခရိုဘီယယ်ဘိုတက်နိုလော်ဂျီကိုသုံးပြီးတော့ဆေးဝါးကုသရေးဘက်မှာအသုံးပြုတဲ့အကြောင်းအရာတွေကိုသိစိတ်ရှင်းပြသွားခဲ့တာဖြစ်ပါတယ်။အိတ်ထဲမှာရေးပါတဲ့အင်ဆူလင်နဲ့ဂရိုဟော်မုန်းကဲ့သို့သောကိစ္စရပ်တွေကိုဆီယမ်မာကအကျယ်တဝင့်ရှင်းပြခဲ့တာဖြစ်ပြီးတော့ကျွန်내အကြောင်းအရာတွေတော့ကလေးတို့နည်းငယ်သိဖို့ရပြောပြသွားတာဖြစ်ပါတယ်။ဒါကတော့ကလေးတို့လေးလာလေးချင်ထားရမယ့် questions တွ